မင်းရဲ့ဘဝမှာတာမန်ဆိုတဲ့စကားလုံးကအတိတ်ပဲမရှိတော့ဘူးဆမ်ရဲ့မျက်လုံးထဲမှာဂျက်စီကာကိုဆုံးရှုံးလိုက်ရတဲ့နာကျင်မှုတွေကအမုန်းတရားအဖြစ်ပြောင်းလဲသွားတာကိုမင်းဘေးနားကနေမြင်နေရတယ်အခုတော့မင်းတို့နှစ်ယောက်စလုံးမှာပြန်စရာအိမ်မရှိတော့ဘူးမင်းရဲ့1969အင်ပါလာကားလေးကပဲမင်းတို့ရဲ့ကဘာဦးအစဖြစ်တယ်လို့နောက်ဆုံးခိုလုံရတယ်ဖြစ်လာတယ်အဖေရဲ့ဒိုင်ယာရီထဲမှာခြံထားခဲ့တဲ့သဲလွန်စာတစ်ခုကမင်းတို့ကိုကော်လိုရာဒိုပြည်နယ် Black Water Range စီကိုခေါ်ဆောင်သွားတယ်အဲ့ဒီမှာလူငယ်တစုတောထဲမှာပျောက်ဆုံးနေတယ်ရဲတွေကတော့ဝုံကြိုက်ခံရတာလို့ပဲယူဆထားကြပြီမဲ့မင်းတို့ကတော့အဲ့ဒါထက်ပိုဆိုးတာတစ်ခုခုရှိနေမှသိနေတယ်ပျောက်ဆုံးသွားတဲ့ကောင်လေးရဲ့အမဖြစ်သူဟီလီနဲ့အတူမင်းတို့တောနဲ့ထဲကိုခြေဆန့်ခဲ့ကြတယ်မင်းအတွက်ကတော့ဒါဟာအလုပ်တစ်ခုပဲဒါပေမဲ့ဆမ်အတွက်ကတော့ဒါဟာသူ့ဘဝကိုဖျက်ဆီးခဲ့တဲ့အရာတွေကိုလိုက်လံချီမုန်းဖို့ပထမဆုံးခြေလှမ်းမယ်မင်းတို့တောထဲမှာခြေရခံရင်းနဲ့ထူးဆန်းတာတွေကိုသတိထားမိလာတယ်အဲ့ဒီအရာကတာမန်တတ်တော်မဟုတ်ဘူးသူကတစ်ပင်တွေကိုမြန်းဆန်းတက်နိုင်တယ်လူအတန်ကိုတူးပါနိုင်ပြီးလူတွေကိုအရှင်လက်ဖမ်းဆီးသွားတတ်တယ်ဒါဟာဝန်ဒီကိုပဲတစ်ချိန်ကလူသားဖြစ်ခဲ့ဘူးပေမဲ့လူသားအသားကိုစားသုံးမိရကနေမိစ္ဆာဖြစ်သွားတဲ့တတဝါသူ့ရဲ့လှည့်မြန်မှုနဲ့ခွန်အားကမင်းတို့ကိုအကြက်ရိုက်စေတယ်မှောင်အတိကျနေတဲ့ကူထဲမှာမင်းတို့ပိတ်မိနေချိန်မင်းရဲ့ရင်ထဲမှာကြောက်စိတ်ထက်ညီဖြစ်သူကိုကာကွယ်ခြင်းတဲ့စိတ်ကပိုကြီးဆိုးနေတယ်မင်းဟာအဖေရဲ့တင် जा မှုတွေကိုပြန်တတိရပြီးမိတနက်ကိုအသင့်ပြင်ထားလိုက်တယ်အမှောင်ထဲကနေထွက်ပေါ်လာတဲ့အဲ့ဒီတတဝါရဲ့အော်ဟစ်တန်ကမင်းရဲ့ကြိုးရိုးကိုစိတ်တက်သွားစေတယ်ဒါပေမဲ့မင်းကတင်ဝင်းချက်စတာပဲမင်းဟာအန်ဒီယေကိုပြုံးပြနိုင်တဲ့သူမင်းဝန်ဒီကိုမီးရှို့တပ်ပစ်လိုက်တဲ့အချိန်မှာထွက်ပေါ်လာတဲ့မီးတောက်တွေကမင်းတို့ရှိဆက်ရမယ့်လမ်းကြောင်းကိုအလင်းပြလိုက်တယ်လို့ပဲဟီလီနဲ့သူ့မောင်လေးကိုကယ်တင်နိုင်ခဲ့ပေမဲ့မင်းတို့အဖေကိုတော့မတွေ့ရသေးဘူးဆမ်ကအင်ပါလာကာထဲမှာထိုင်ရင်းတိတ်ဆိတ်နေတယ်မင်းသိတာပေါ့သူအဖေကိုရှာချင်နေတယ်လို့ပဲသူချစ်သူအတွက်ကလေးစားချဖို့လဲအားခဲထားတယ်ဆိုတာမင်းကားဆက်ကိုနှိုးလိုက်တယ်ကက်ဆက်ထဲကနေ rock တချင်းတန်ကြဲကြဲလောင်လောင်ထွက်ပေါ်လာတယ်လမ်းမတန်းကရှီလျားလွန်းလာတယ်အန်ဒရေတွေကလည်းအကန့်အသတ်မရှိဘူးဒါပေမဲ့မင်းဘေးမှာမင်းရဲ့ညီရှိနေတဲ့၍မင်းတို့ရဲ့အင်ပါလာကားလေးရှိနေတဲ့၍ဘလို့မိစ္ဆာမျိုးကိုမဆိုမင်းတို့ရင်ဆိုင်သွားမှာပဲငါတို့မှလှုပ်เสียအလှုပ်ရှိသေးတယ်လို့မင်းကိုပြောရင်အမောင်တူတဲ့ကိုကာမောင်ဝင်ခဲ့လိုက်တယ်